မင်္ဂလာပါ Mu ID ဟဘာကြိုဆိုပါတယ်အခုဒီဗီဒီယိုမှာပြပြပေးမှာက video conferencing လုပ်တဲ့အခါ Zoom တို့ Meet တို့ Team တို့တုံးပြီးတော့ပေါ့နော် video conferencing လုပ်တဲ့အခါမှာလိုအပ်တဲ့ဒီအခန်းကျကျသို့မဟုတ်လူများများ meeting တွေမှာတုံးဖို့လိုအပ်တဲ့ပစ္စည်းတွေတခုကို unboxing လုပ်ပြမယ်ပြီးလို့ရှိရင်သူ့ရဲ့ setup ကိုပြပေးမယ်ဘယ်ဟာလဲဆိုတော့ Logitech ကထုတ်တဲ့ Realiplex video conferencing camera နဲ့ mic နဲ့ဆိုတော့ဒီထဲမှာပါလဲဖောက်ကြည့်မယ်ပြီးလို့ရှိရင် PC တစ်ခုချင်းစီရဲ့အကြောင်းပြပြပေးမယ်နောက်ပြီးလို့ရှိရင်ဒီဟာတွေကိုဘယ်လို setup လုပ်ခလဲပြပေးမယ်အရန်လွယ်တယ်သို့တော့ဈေးတော်နည်းနည်းများတယ် Okay ကြည့်အောင်Logitech ရဲ့ Realiplex သူရဲ့ instruction ဟိုဘယ်လို set လုပ်ရမလဲဆိုတဲ့ instruction option 2 option 1 option 2နှစ်မျိုးပါတယ်သူနှစ်မျိုးရဲ့သဘောကဒီ display head နဲ့ TV ဘက်မှာ mic တွေရော sorry camera တွေရောspeaker တွေရောနောက်ပြီးတော့ display hub ကောဒီဘက်မှာထားမလားသို့မဟုတ် table ဘက်မှာတက်ထားမလားဆိုတဲ့ option အဲ့တော့ဒီဟာလေးကိုပြပြပေးမယ်အဲ့တော့ဘာတွေပါလဲရင်ကြည့်မယ်ဒီထဲမှာဒါ power key ပဲ okay နောက်ပြီးတော့ဒီ box ထဲမှာကဘာတွေလဲဆိုရင်ဘူးရကြီးတယ်ဒါရုပ်ထုတ်လိုက်မယ်ထုတ်ပြီးသွားရင်box ပြီးမှအဲ့ box ကိုပြမယ်အဲ့တော့ဒီထဲမှာကျန်တာဆက်ကြည့်ဒါက Really speaker နှလုံးပါတယ်တစ်လုံးနှလုံးဟုတ်ပြီနောက်ပြီးတော့ဒီ box ထဲမှာက cable တွေပါတယ် cable တွေအများကြီးပဲဟုတ်ပြီနောက်ထပ်ဒီ box ကကြတော့သူက camera Logitech ကဟုတ်ပြီဆိုတော့ဒါလေးခဏတင်ထားအောင်မယ်ဒီဘူးထဲမှာပါကျင်နေလို့ဆိုတော့ဘာမှမရှိတော့ဒီဘူးကိုချလိုက်မယ်ခုနဦးဆုံးထုတ်တဲ့ဘူးကိုပြန်ယူမယ်ဒီဘူးထဲမှာကဒါ display hub နော် display hub ဟုတ်ဒါ speaker left right power now HDMI out 1 to USB နောက်ပြီးတော့ camera တက်ဖို့အတွက် type C cable ဆိုတော့ display hub ရဲ့နောက်ပါသေးလဲဆိုထည့်ကြည့်မယ်ဟာ manual ဆောက်တယ်သူက table hub ဟုတ်ဒါသူရဲ့ port တွေပြီးရင်ဒီလေးထပ်ပြောပြပေးမယ်နောက်ပြီးတော့ဒီကောင်က Really mic port ပါမယ်
ready mic ပေါ့ဟော mic ပေါ့နော် mic ဆို ready mic ပေါ့လို့ခေါ်တယ်နောက်ပြီးရင် mic ပေါ့ကနှလုံးမိုက်ပေါ်နှလုံးပြီးရင်ဒီဘူးထဲမှာက adapter တွေ table head အတွက် adapter table head အတွက် adapter ဆိုဒီမှာစာလေးတွေရေးထားတယ်ဒါက display head အတွက် adapter ဖြစ်မယ်display head adapter okay ကောင်းပါပြီဆိုတော့ဒီ speaker ကိုဖွင့်ကြည့်အောင် speaker ကဘယ်လိုပုံလဲဆိုတော့ relay speakerဆိုရင်ဒါသူ့မှာပါဝင်တဲ့ပစ္စည်းတွေက display hub ပါတယ်เนาะ display hub ပါတယ်နောက်ပြီးတော့ table hub ပါတယ်ပြီးလို့ရှိရင် speaker နှလုံးပါမယ်နောက် mic နှလုံးပါမယ်နောက်ပြီးတော့ camera ပါမယ်နောက်ဒီဘူးထဲမှာကဒီဘူးထဲကကျိုးတွေဒီဘူးတွေကကျိုးတွေဟုတ်ပြီဆိုတော့ဒီ video conferencing အတွက်ကဒီ setup နဲ့ဆိုရင် camera လည်းပါပြီ speaker လည်းပါပြီ mic လည်းပါပြီအဲ့တော့ဒီမှာသူသက်ဆိုင်ရာ device တွေချိတ်ဆက်လိုက်လို့ရှိရင်သူက video conferencing မှာဒီ meeting room အခန်းကျယ်ကြီးတွေထဲမှာ speaker နဲ့ mic ကိုဒီ display ပြမဲ့ TV တက်ထားပဲဖြစ်ဖြစ် projector ပဲဖြစ်ဖြစ်ပေါ့နော်ဒီ display ဘက်မှာ TV နဲ့အောက်နားလေးကဲရဲမှာဖြစ်ဖြစ်ဒီ speaker နှလုံးနဲ့ camera ကိုတက်ထားပြီးတော့ဒီ port mic တွေက table ပေါ်မှာ series light ချိန်ထားလို့ရတယ်နော်အဲ့လိုမျိုးချိန်ထားလိုက်လို့ရှိရင်ဒီ video conferencing တက်ကအရန်ဆင်ပြေသွားပြီဟုတ်ပြီအဲ့တော့ဒီဟာလေးကိုဘယ်လို set တယ်လဲဆိုတာဒီတစ်ချက်ပြပြပေးမယ်အဲ့တော့ဒီ display head က display ကဟို display head ဆိုတဲ့အတိုင်း display ရှိတဲ့ဘက်မှာထားပေးရမယ်ဆိုတော့ဒီ display head ဘက်မှာဗာဒီတယ်ခုနကပြောဆို display ရှိတဲ့ဘက်မှာ speaker ထားမယ် camera ထားမယ်ဆိုတော့ဒီဘက်မှာ speaker အတွက် left right အဲ့တော့ speaker ကပါတယ်ဒီကျိုးเนาะဒီကျိုးကို left right တစ်ဖက်စီတက်ရုံပဲဒီကျိုး left right တစ်ဖက်စီတက်ဟုတ်ပြီပြီးရင်ဒီကောင်က power အတွက် power ဆိုတော့ display head ရဲ့ power ကဒီမှာဒါ display head ရဲ့ power ဆိုတော့သူ့ power ကျိုးကဒီမှာတက်တယ်ပေါ့ပြီးလို့ရှိရင် HDMI အောက်1နဲ့2နဲ့ရှိတယ်သူက display head ဖြစ်တဲ့ display ဘက်အချမ်းမှာဖြစ်တဲ့အတွက်ဒီ HDMI အောက်ဒီ TV တော်၎င်း projector တော်၎င်းကိုဒီကနေ HDMI cable ကျွန်းနဲ့တက်မယ်နောက်ပြီးလို့ရှိရင်ဒီမှာ USB port ပါတယ်သူကတော့ computer နဲ့ join ဖို့ဆိုတော့ဒီ USB port က display head မှာပါတယ်လို့ဒီ table head မှာလည်းပါတယ် USB port computer နဲ့ join ဖို့ပဲအဲ့တော့ computer ကို table head နဲ့ပဲ join display head နဲ့ပဲ join okay တယ်ဟုတ်ပြီဆိုတော့ဒီ display head မှာပဲနောက်ထပ်တစ်ပုတ်ကြံသေးတယ်သူက type C သူက camera အတွက်ဒီ camera နဲ့ display head ကို join ပြီးမှာဒါဆိုလို့ရှိရင် speaker နှလုံးရယ် camera ရယ်နောက် display ဖြစ်တဲ့ TV သို့မဟုတ် projector ရဒီ display head နဲ့ direct ဖြစ်သွားပြီ okay ဒါဆိုရင် table head ကိုဆက်ပြောပြမယ် table head ဘက်မှာကြာတော့ဒီ HDMI in 1နဲ့2က computer နဲ့ join ဖို့ HDMI ပြီးရင်ဒီဘက်က USB ဆိုတော့ဒီ HDMI နဲ့ဒီ USB cable ဒီ meeting မှာသုံးမဲ့ laptop သို့မဟုတ် desktop ပေါ့နော်အဲ့ဒီမှာသွားပြီးတော့တက်ထားရုံပဲအဲ့တော့ဒီမှာပါရှိမယ်ဒီဘက်မှာ power ကျွဖို့အတွက် table head ရဲ့ power ဒီ table head ရဲ့ power လို့
ဒီမှာတက်လိုက်ပြီ okay ဒီမှာနောက်တစ်ခုဗာတက်ပေးရလဲဆိုတော့ဒီ table head မှာ table head ဒီ table မှာထားမှဖြစ်တယ်ဆိုတော့ table head လို့ခေါ်တယ်ခုနက display head က display ရဲ့အနောက်ထဲမှာဖွက်ထားလို့လည်းရတယ်ပေါ်အောင်ထားလဲရတယ်ပေါ့ display ဘက်မှာထားမယ်ဆို display head လို့ခေါ်တယ်ဒီ head ကဘာထည့်လဲဆိုတော့သူ့မှာဒီမှာ mic join လို့ရတယ်အဲ့တော့ဒီ mic port ကဒီ mic port ရဲ့အနောက်ကဒီ cable လေးဒီ display ရဲ့ဒီ port မှာသူကတက်လာဒါမျိုးလေးပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒီ mic ကဘာထည့်လို့ရလဲဆိုတော့သူ့မှာဒီဘက်ကဒီ display head မှာ join sorry table head မှာ join လိုက်ပြီးလို့ရှိရင်ဒီအနောက်မှာနောက်ထပ် mic တစ်လုံး series light ချိတ်လို့ရတယ်နောက်ထပ် mic တစ်လုံးဆိုရင်ဆိုတော့ဒီ mic ပေါ့နော်ဒါဆိုရင်နောက်ထပ် mic တစ်လုံးဒါမျိုး series ချိတ်လိုက်လို့ရတယ်ဒါဆိုရင်အဲ့လိုမျိုး mic တစ်လုံး series လိုက်တဲ့ဒီ tape ဟို medium room မှာရှိတဲ့စပွဲအရှည်ကြီးကစပွဲအရှည်ကြီးပေါ်မှာဒီ mic တွေကတန်းလိုက်ထည့်လို့ရတယ်ခေါနှလုံးထိထည့်လို့ရတယ်ဟုတ်ပြီဒါဆိုလို့ရှိရင်သူတို့ join တာက okay ပါပြီဟုတ်ပြီဘာကြံသေးတယ်တစ်ခုကြံတယ်ဒီ display head နဲ့ table head က display head က display ဘက်အချမ်းမှာထားပြီးတော့ဒီ table head ကို table ဘက်အချမ်းမှာထားမယ်ဆိုရင်မြင်ကြည့်လိုက် medium room ထဲမှာနေရာဘက်မှာဒီအောင်တက်ထားမယ် table မှာတက်ထားမယ်ဒီဘက်အချမ်းမှာ computer ကို join ထားမယ်ပြီးလို့ရှိရင် mic ကိုလည်းပဲဒီဘက်ချမ်းမှာဒီဘက်နဲ့ join ရတယ် join တော့ table ပေါ်မှာ mic တွေတန်းစီပြီးဖြစ်နေပြီဆိုတော့သူတို့နှစ်ခုကို join ဖို့အတွက်ဘာလို့လဲဆိုရင်ဒီမှာပါတဲ့ network port capsule network port ကသူတို့နှစ်ခုကို join ဖို့ကြည့်ပဲဒါဆိုလို့ရှိရင်သူတို့နှစ်ခုကို connect ရပါပြီဖြစ်တဲ့အတွက် video conferencing မှာလွယ်လင်းတကူ installation လွယ်ကူကူနဲ့လုပ်လို့ရတယ်အဲ့တော့ဒီပစ္စည်းတွေမှာအဓိကထူးခြားတဲ့ technology က right sense လို့ခေါ်တယ်သူက right side right light right sound right side ဆိုတာက right side ဆိုတာကမြင်ဝင်းကိုပြောတာဆိုရမယ်ဆိုရင်ဒီ meeting room ထဲမှာလူ2ယောက်ရှိရဆိုပါတော့အဲ့လူ2ယောက်ကိုဒီကင်မရာကသူ့ဘာသူအဲ့လူ2ယောက်ကိုပဲဒီ framing လုပ်ထားတယ်အကယ်၍ meeting room ထဲကိုနောက်ထပ်လူ3ယောက်ထပ်ဝင်လာတယ်9ယောက်ဖြစ်သွားကြမယ်ဆိုရင်ဒီကင်မရာ automatic 9ယောက်စာကို framing လုပ်ပေးတယ်ဒါသည် right side နောက်ပြီးတော့သူ့မှာ preset လုပ်ထားလို့ရတယ်ဆိုပါတော့ဒီ meeting မှာလူ2ယောက်ကအဓိကပြောမှာဆိုတဲ့အတွက်အဲ့လူ2ယောက်ကိုချိန်ထားပြီးတော့ focus ယူသူ့ကိုသူတယောက်လူ9ယောက်ရှိတယ်ဆိုတော့လည်းပဲသူတယောက်တည်းကိုပဲပြထားလို့ရတယ်အဲ့ဒီဟာမျိုး preset လည်းလုပ်ထားလို့ရတယ်အဲ့တော့သူ့မှာ remote ပါသေးတယ် remote ကဘူးထဲမှာ remote ပါတယ် remote နဲ့ control လုပ်လို့ရတယ်နောက်တစ်ခုက right sound ကကြတော့ဒီ mic ကဒီ meeting room ထဲမှာရှိတဲ့ပြောတဲ့လူရဲ့အတန်ကိုသူက sense လုပ်ပြီးတော့အဲ့ဒီအတန်ကိုပဲတစ်ဖက်ကို crystal sound အနေနဲ့ကြားရစေတယ်ဒါသည်သူ့ရဲ့ right sound နည်းပညာနောက်တစ်ခုကတော့ right light ကဘာလဲဆိုလို့ရှိရင် meeting ထဲမှာပါတဲ့လူတွေကအလင်းရောင်ဟာတချို့အလင်းရောင်ကောင်းကောင်းရတဲ့လူရှိတယ်တချို့လည်းအလင်းရောင်ဟိုလုံလောက်မရတဲ့အခြေအနေမျိုးရှိခဲ့တော့လည်းပဲကင်မရာက automatic အလင်းရောင်ကိုသူက adjust လုပ်ပေးတယ်အဲ့ဒါဒီသူ့ရဲ့ right light ပေါ့နော်အဲ့တော့ဒီ၃မျိုးကိုသူက right sense လို့ခေါ်ပြီးတော့အဲ့ technology ဒီထဲမှာပါတဲ့အတန်အားဖြင့်လည်းသူ့ရဲ့ speaker က crystal sound ကိုကြားရတယ်ကြည်လင်ပြပြသားကြားရတယ်နောက်ပြီးဘေးက noise တွေကိုလည်းပဲသူက noise cancellation တခါတည်းပါပြီးသားနောက်တစ်ခုဒီ mic မှာ mute button ပါတယ်အဲ့ mute ကိုနှိပ်လိုက်လို့ရှိရင်လည်းပဲသူက touch ပေါ့နော်နှိပ်လိုက်လို့ရှိရင်ဒါစီ mute ပြီးသားပဲအဲ့တော့ very convenient အရန်ကိုလည်းသုံးရတာလွယ်တယ်အဆင်ပြေတယ် quality လည်းကောင်းတယ် set လုပ်ရတာလည်းလွယ်တယ်ပစ္စည်း installation နေရာထားသူလည်းပဲကို room နဲ့စိတ်ကြိုက်နေရာထားသူလို့ရတယ်ဟိုဥပမာပြောရလို့ရှိရင် meeting မှာဟို mic လေးတွေထားတော့ဟိုကိုယ်အတန်ကသူ mic နဲ့နည်းနည်းဝေးနေတော့ဟိုဘက်မှာတိမ်လေးကြားရတာမျိုးတွေ mic နဲ့အရန်ကြီးတဲ့အခါမှာဟိုဘက်မှာအတန်အရန်ကျယ်ပြီးကြားရမျိုးတွေမဖြစ်ဘဲနဲ့ဒီ mic ရဲ့ technology ကသူကအဲ့ဒီအနီးအဝေးပေါ်ကို sense လုပ်ပြီးတော့မှဟိုဘက်မှာပုံမှန်တမယိုးကြစကားပြောနေတဲ့ပုံစံအတိုင်းကြားရဖို့အတွက်အဲ့အတွက်သူရဲ့ technology ကလုပ်ထားတာဆိုတော့အရန်ဟိုမှာသုံးလို့အဆင်ပြေတဲ့ product Relay Logitech ကထုတ်တဲ့သူရဲ့ product name က Relay Plus ဟုတ်ပြီအဲ့တော့ဒီပစ္စည်းတွေအကြောင်းကိုပြောပြပြီးဖြစ်တဲ့အတွက် installation setup လေးကိုတစ်ချက်ဆက်ကြည့်ကြ